ပါလို့ဖြစ်နေလဲဆိုပြောချင်တယ်ပေါ့နော်ဒီမြန်မာနိုင်ငံကဥပဒေကတည်တံမချသေးလို့တည်ရတော့တကယ်မတရားအမြဲတမ်းဖြစ်နေဦးမှာပဲအဲ့ဒါကြောင့်မြန်မာနိုင်ငံကဥပဒေကတည်တံမချသေးလို့လို့ထင်တာပါပဲခင်ဗျအဲတကယ်ပရိယာပေါ့နော်အမှုမှန်ပေါ်ရင်တော့ပြောတာပေါ့နော်အမှုမှန်မပေါ်ဘူးဆိုတော့ဟိုအားလုံးတည်ရဟာကြီးပေါ့နော်သူတို့လည်းတည်ရဆိုတော့ပေါ့နော်ဒီထဲမှာခံစားချက်ကတော့မကောင်းဘူးပေါ့နော
ါတယ်တို့ဟုတ်ကျေးဇူးများတင်ပါတယ်